စ်ပေါ့စစ်ဆိုတာတော့မကောင်းဘူးလို့လူတိုင်းသိပါတယ်လူတွေသိကြကြည်ကြတော့အွေးတွေလည်းပျက်စီးကြမိလောင်ကြသားတော်ဝင်များတွေဖြစ်ကြပေါ့ဒါအမှန်တန်ဆိုးရတဲ့အနေထောင်မြင်ဝင်နေပါပဲဒါပေမဲ့ဘုရုပမာပြည်လွတ်လပ်ရလာတာအနည်း60ကျော်ပါပြီအခုချိန်ထိဒါပြည်ရေးစစ်ကဲတန်းခန်းစားနေရတော့ပါအဲ့ဒါလည်းအားလုံးသိကြပါတယ်ဒါကြောင့်လည်းဒီအနည်း60လုံးလုံးတော့တိုင်းပြည်ထူထောင်ရေးကိုစိတ်ချလက်ချနဲ့ကောင်းကောင်းမွန်မွန်မဆောင်ရနိုင်ကြဘူး။ဒါကြောင့်လည်းတိုင်းပြည်ကစေရေနဲ့နေတာပေါ့။အဲ့တော့တိုင်းပြည်ဒုက္ခရောက်နေတဲ့အထက်မှာအခြားအကြောင်းချက်တွေလည်းပါတယ်ပေါ့။ဒါပေမဲ့ပြည်ရင်းစစ်တမ်းကိုအဆက်မပြတ်တွေ့ကြုံနေရတဲ့ကိစ္စအားလည်းအဓိကအချက်အနေနဲ့ပါတယ်လို့ယူဆပါတယ်။အခုဒါတိုင်းပြည်ကခုနပြန်လဲတင်းမြတ်ရေးလမ်းကြောင်းပေါ်ပေါ်ဒီမျိုးသားစီလုံးညီညွတ်ရေးတိဆောက်ဖို့ကြိုးပမ်းနေတဲ့အချိန်ညီညာရေးတိဆောက်ဖို့ကြိုးပမ်းနေတဲ့အချိန်ပေါ့။လက်နက်ကိုင်ဖွဲ့စည်းတော်တော်များများနဲ့တွေ့ဆုံတင်နိုင်မှုလုပ်ခဲ့ပါတယ်။ဒါလည်းရှေ့ရခေဆက်အစိုးရကြီးပစာပလခေနဝတခေမဆာလာခေအကုန်လုံးကြိုးစားခဲ့ကြပါတယ်အကောင့်တွေမဖော်နိုင်ခဲ့ဘူးပေါ့အခုချိန်မှာတော့အတော်အသင့်ဒါချစ်ကြည်လမ်းစာတွေပေါ်လာပြီငញ្ញိုင်းလမ်းစာတွေပေါ်လာပြီလို့ယူဆပါတယ်အဲ့ဒါဆိုရင်တော့တိုင်းပြည်ရဲ့ထူထောင်ရေးလုပ်ငန်းတွေလည်းတည်တည်ပူပြီးတော့အောင်မြင်လာမယ်ကောင်းမွန်လာနိုင်မယ်ပေါ့လေအဲ့တော့တိုင်းရနာညီတော်ဦးလေးဆိုတာကတော့အမီရဲနေဒီလေးတော့နေပါပဲဒါဤကူတားချင်းနေနောက်ပမာတကြရှမ်းတကြပမာတကြကချင်တကြပေါ့အဲ့ဒီလိုအခွင့်အရေးတူညီညီမြမြဒီတာလူညီမြပေါ်မှာညီညွတ်မှုပေါ်မှာအခြေခံပြီးတည်ဆောက်လို့ရှိရင်ညီညာရေးဆိုတာလည်းမရနိုင်စရာအကြောင်းမရှိဘူးလို့ထင်ပါတယ်ပြည်တော်စုမပြိုခွဲရေးပေါ့လေအဲ့ဒါကိုအခြေခံပြီးတော့ဒါတည်ဆောက်ကြရပါမယ်လိုအပ်တဲ့အခွင့်အရေးတွေကိုလည်းတိုင်းသားတွေကိုပေးကြရမှာပါပဲဘူးလောလောဆယ်မှာကူဒါအပြစ်ကရက်ဆဲထားတယ်ဆိုပေမဲ့ပမာပြည်မှာခဏပြောသလိုစစ်ပေးရန်ခံနေရတဲ့ဒေတာတွေပြည်သူတွေအများကြီးရှိနေတာကိုတွေ့နေကြပါပါတယ်။အဲဒီကိစ္စတွေလည်းသူတို့ကအရေးတူယူဆောင်ရအောင်ပဲ။ဒီမှာကချင်းပြည်နယ်မှာဆိုလူကြီးဒုက္ခလည်း6000ကျော်လောက်ရှိနေပါတယ်။အဲတော့သူတို့လည်းခုချင်းတိနေရကုန်မပြတ်နိုင်သေးဘူး။ထွက်လာတာတော့သူတို့ဒါခဏဆိုပြီးတော့စစ်ပြေးနေနဲ့ရှောင်းတေးလာကြတာအခုဆိုရင်ဘယ်လောက်ရှိပြီလဲဆိုတော့7လကျော်9လတည်းကိုရောက်လာပါပြီ။မကြခင်မှာလည်းခဏမိုးကြတော့မိုးကြမယ်ဆိုလို့ရှိရင်သူတို့ကမလုံမချုံနေနေရတယ်ဘလို့တွေ့ရတဲ့လောက်ကတော့လေ။ဟိုဝါဒဲလေးတွေနဲ့နောက်ပလတ်စတစ်အကာရံလေးတွေနဲ့စားနပ်ရိက္ခာလည်းမပြည့်စုံဘူးစီဝါကုသမှုကလည်းမလုံလောက်ဘူးအဲ့တော့ဒါလေးတွေကလည်းကလေးတွေနဲ့ကြောင်းပညာမတင်နိုင်ဘူးလူကြီးတွေလည်းအလုပ်ကင်ပြတ်တယ်အဲ့တော့အဲ့ဒီကိစ္စတွေကိုလည်းဒါတွေကတော့တက်တလို့ဆောင်ရမယ်ကိစ္စပေါ့လေဒါငင်းကြေးထောက်ရငင်းကြေးဆိုတာတော့ရေရှည်ဆောင်ရရမယ်ကိစ္စအဲ့ဒီလက်တလို့ကိစ္စတွေကိုလည်းဦးစားပေးပြီးတော့ဆောင်ရစေချင်ပါတယ်နောက်ဒီလိုအဖြစ်မျိုးတွေလည်းပြန်ပြီးမကြုံစေချင်ပါဘူးအဲ့တော့အဲ့လိုဖြစ်မျိုးတွေပြမကြုံကြရတော့ထောက်ရငင်းငယ်ရအောင်ဆောင်ရွက်ကြဖို့ပဲရှိပါတယ်အဲ့ဒါလည်းတွေ့ဆုံဆွေးနွေးရင်းနဲ့ညီတိုင်းဖြေရှာရေးရလွယ်လို့အခြားနေလမ်းမရှိပါဘူးအဲ့တော့ဗမာပြည်မြန်မြန်ငင်းကြစီချင်ပါတယ်